တခါလေကြာရင်သူကစိုးတယ်ဘလို့စိုးလဲဆိုတာလေးကျွန်တော်ပြမယ်အော်လက်ပေးကရင်သူကဘလို့ပထမတစ်ခေါက်နှစ်ခေါက်ဆိုရင်ပေးတယ်အဲခဏခဏသူ့ကိုခိုင်းရင်မလုတ်ချင်တော့အဲဒါဆိုပေးတယ်ဒီဘက်ပြီးရင်ဟိုဘက်အဲပေးတယ်အဲသူ့ကိုလက်ပေးဖို့တင်တဲ့ခါကျတော့အော်ကျွန်တော်ညီမကြတော့မုတ်ပေးပြီးတော့တင်တယ်ကျွန်တော်ကြတော့သူ့ကိုပုတ်ပေးတယ်သူကအဲ့ပုတ်ပေးတာခံချင်းနဲ့အတွက်ကြောင့်သူကလက်ပေးတယ်ပေါ့နော်အဲသူ့ကိုအဲမပုတ်ပေးတော့ဘူးဆိုတဲ့ဟာမျိုးလို့ရင်သူကအဲ့ဒါကိုလက်ပေးတယ်ပေါ့ဒါပေမဲ့ပေးပေးပေးကက်ကက်နိုင်တယ်တစ်ခေါက်နှစ်ခေါက်သုံးခေါက်ပြီးရင်တိတ်မလုတ်ချင်ကြအောင်အဲ့လိုမျိုးနည်းနည်းလေးသူအဲ့လိုအဲ့လိုဂျစ်တက်တက်အဲ့လိုမျိုးလိမ်မာတယ်ဆိုတာကိုအဖြစ်မခံအဲ့လိုပုံစံမျိုးအဲ့ကူကီကအဲ့လိုပါလို့ซูเร่ตะคาลิจ่ายคลีคลีคลีแลไอ้ลูกบ่คลีใส่ดูบ่เว้ยตัวอ่าเจซูบ้าจิไปล่ะ